နေ့ပြောချင်တာကတော့အိတ်ဇဲသင်ခန်းစာလေးတစ်ခုဖြစ်ပါတယ်အိတ်ဇဲသင်ခန်းစာမှာဘာလုပ်ထားလဲဆိုလို့ရှိရင် sort and filter လုပ်တဲ့နည်းလေးကိုပြောချင်တာပါအခုဆိုရင်နမူနာအနေနဲ့ဒီဇာတ်လေးကိုပြထားပါတယ်ဇာတ်လေးမှာက senior number အမည်ယာရူလောက်သက်မှတ်ချက်ပေါ့နော်အဲ့တော့အခုဆိုရင်လောက်သက်တွေကအနည်းတွေရောအများတွေရောအကုန်လုံးရောပြုံးပြီးတော့ရိုက်ထားတာပါအဲ့တော့အခုဘယ်လိုမျိုးဖြစ်ချင်တာလဲဆိုတော့ဘယ်လိုမျိုးပြန်ပြုချင်တာလဲဘယ်လိုပြန်စီချင်တာလဲဆိုရင်လောက်သက်များတဲ့သူတွေကအပေါ်မှာရှိမယ်ပြီးလို့ရှိရင်တဖြည်းဖြည်းလောက်သက်နေတဲ့သူတွေအကူဆင်းသွားမယ်အဲ့လိုသဘောမျိုးလေးရိုက်ချင်တာပါပြန်ပြီးတော့စီချင်တာပေါ့နော်အဲ့လိုစီချင်တယ်ဆိုလို့ရှိရင်အခုက detail ပဲရဆိုလို့ရှိရင် services နဲ့စီမှာမလို့ services column ကို select လုပ်လိုက်မယ်တိုက်တဲ့နေရာပေါ့နော်အခုခေါင်းစဉ်ပေါ့ခေါင်းစဉ်လေးကိုတစ်ချက်ခေါင်းစဉ် row ရဲ့ services ဆိုရဲခေါင်းစဉ်လေးကိုတစ်ချက်ကလစ်လိုက်မယ် select လုပ်တယ်ပေါ့နော်ပြီးသွားလို့ရှိရင် home ထဲမှာဒီ command ရှိတာမလို့ home ကိုတစ်ချက်နှိပ်လိုက်မယ်ပြီးရင် editing group ရဲ့က sort and filter လေးကိုတစ်ချက်ကလစ်လိုက်ပါမယ်ကလစ်လိုက်တဲ့အခါကျလို့ရှိရင်ဒီမှာစလာတဲ့ list လေးက sort A to Z sort Z to A ဆိုပြီးတော့ကြာလာပါလိမ့်မယ်အဲ့တော့ကိုကကြီးစင်ငယ်လိုက်စီချင်တာလားငယ်စင်ကြီးလိုက်စီချင်တာဆိုပြီးတော့ဒီမှာသုံးထည့်ရမှာပဲလောလောဆယ် sort Z to A ဆိုတဲ့ command လေးကိုတစ်ချက်နှိပ်ကြည့်ပါမယ်နှိပ်လိုက်တဲ့အခါကျလို့ရှိရင်ဒီမှာလောက်သက်များတဲ့သူတွေကအပေါ်ကိုရောက်သွားပါလိမ့်မယ်ဟုတ်ဆို25အပေါ်ရောက်သွားပြီ25ပြီးရင်23 22 21ပေါ့နော်19 18စသဖြင့်နေပြီးတော့လောက်သက်နေတဲ့သူတွေကအောက်ဆုံးကိုရောက်သွားပါပြီဟုတ်ပါပြီအဲ့ဒါဆိုလို့ရှိရင် service နဲ့စီကုန်စီပါကဲဒါဆိုရင် service နဲ့ပဲပြန်စီမယ်လောက်သက်နေတဲ့သူတွေကိုအပေါ်မှာထားပြီးလောက်သက်များတဲ့သူတွေကိုအောက်မှာထားခြင်းနဲ့ဆိုလည်းဒီလိုပါပဲ services ကိုတစ်ချက်ကလေးမဲ့ပြီးလို့ရှိရင်စောစောက editing group တွေက sort and filter ကိုဆက်နှိပ်လိုက်မယ် sort A to Z ကလေးကိုပြောင်းပြီးတော့စီကြည့်လိုက်မယ်ဒါဆိုလို့ရှိရင်လောက်သက်အနည်းဆုံးသူကအပေါ်မှာရောက်သွားပြီးလောက်သက်အများဆုံးသူကအကူရောက်သွားပါမယ်ဟုတ်ပြီဒီတော့မှကိုပါပါစီနီယာနံပါတ်ကလေးကိုပြန်ပြီးတော့ဆွဲချင်လဲဆွဲလို့ရတာပေါ့ဟုတ်ပါပြီဒါဆိုလို့ရှိရင်ဒါက sort and filter ကို service ပေါ့နော် column တစ်ကွက်ထဲနဲ့ U တန်း sort and filter လုံး